တရီလင်္ကာနိုင်ငံမှာသမ္မတအသစ်ဖြစ်ရွေးကောက်ခံခဲ့ရတဲ့လဝိုင်းကောင်းဆောင်အနူရာကူမာရာဒစ်နာယာဂီကနိုင်ငံအတွင်းပြုပြင်ပြောင်းလဲမှုတွေပြုလုပ်မယ်လို့ကတိပြုခဲ့ကြောင်းရိုက်တာကဖော်ပြခဲ့ပါတယ်။စက်တင်ဘာ22ရက်ကပြုလုပ်ခဲ့တဲ့သမ္မတရွေးကောက်ပွဲကိုအနိုင်ရရှိခဲ့ပြီးစက်တင်ဘာ23ရက်မှာသမ္မတအသစ်ဖြစ်ကျန်းသစ္စာကျိန်းဆိုခဲ့တဲ့အခမ်းအနားမှာသူကပြောကြားခဲ့တာဖြစ်ပါတယ်။သမ္မတရွေးကောက်ပွဲမှာတန်းနဲ့ချီတဲ့တရီလင်္ကာမဲဆန္ဒရှင်တွေဟာကြိုးပြက်လွယ်တဲ့စီးပွားရေးနယ်လန်ထူမှုကိုမြင့်တင်ဖို့နဲ့အကျင့်ပြတ်ချဆမှုတိုက်ဖြတ်ဖို့ကတိပြုထားတယ်။အတိုက်ခံလွတ်တော်ကိုယ်စားလှယ်လောင်းဒစ်နာယာဂီကိုမဲပေးခဲ့ကြပါတယ်။ဒီမိုကရေစီကိုကာကွယ်ထိန်းသိမ်းဖို့အာရုံစိုက်လှုပ်ဆောင်သွားမယ်လို့ကျွန်တော်ကတိပြုပါတယ်။ကျွန်တော်တို့ရဲ့နိုင်ငံရေးကတန်ရှင်းဖို့လိုအပ်ပါတယ်။လူထုကလည်းမတူကွဲပြားတဲ့နိုင်ငံရေးအခင်းအကျင်းကိုတောင်းဆိုခဲ့ကြပါတယ်။အဲ့ဒီလိုအပြောင်းလဲတွေလုပ်ပေးဖို့ကျွန်တော်ဘက်ကအသင့်ရှိပါတယ်လို့အသက်55နှစ်အရွယ်ဒစ်နာယာဂီကသမ္မတရုံးမှာပြုလုပ်တဲ့ကျန်းသစ္စာကျင်းဆိုပွဲမှာပြောကြားခဲ့ပါတယ်။သမ္မတရုံးအပြစ်ပတ်မှာသူ့ကိုထောက်ခံသူတွေကသူ့ရဲ့တပ်ပုံတွေပါတဲ့ပိုစတာတွေကိုကင်ဆောင်ထားကြတယ်လို့အချို့ကလည်းတရီးလင်္ကာနိုင်ငံအလံကိုဝေယံခဲ့ကြပါတယ်။ဒစ်နာယာဂီကယာလူကထွက်ခွာသွားတဲ့သမ္မတရာနေဝီဂရီမီစင်ဟီနေရာကိုစက္ကန့်သူဖြစ်လာခဲ့ပြီးတရီးလင်္ကာရဲ့ဆယ်ဦးမြောက်သမ္မတဖြစ်လာခဲ့ပါတယ်။ဝီဂရီမီစင်ဟီဟာနိုင်ငံအတွင်းပြည်ပကျွေးမိအကြက်အတဲအစားအစာဆေးဝါးနဲ့လောင်စာတွေပြက်လက်မှုတို့ကြောင့်ဗန်နာရဲ့အကြက်တဲတွေအမြင့်ဆုံးအချိန်မှာသမ္မတအဖြစ်တာဝန်ယူခဲ့သူဖြစ်ပါတယ်။အသက်85နှစ်အရွယ်ဝီဂရီမီစင်ရာအခွန်တွေတိုးမြင့်ကောက်ခံခြင်းနဲ့နိုင်ငံတကာငွေကြေးရပုံငွေအဖွဲ့ IMF ထံကချင်းငွေရယူဖို့လိုအပ်တဲ့သတ်မှတ်ချက်တွေအရထိုးချန့်ချွေတာရေးအစီအစဉ်တွေကျင့်သုံးခဲ့ပါတယ်။သူ့ရဲ့မူဝါဒတွေကြောင့်အခြေခံကွန်ပစ္စည်းတွေပြက်လက်တဲ့ပြဿနာတွေအဆုံးသတ်သွားခဲ့ပြီးစီးပွားရေးဖွံ့ဖြိုးတိုးတက်မှုပုံမှန်အခြေအနေကိုပြန်လည်ရောက်ရှိခဲ့ပေမဲ့တန်းနဲ့ချီတဲ့ပြည်သူတွေကစားဝတ်နေရေးအတွက်ယုံကန်ခဲ့ရပါတယ်။လက်ရှိမှာသမ္မတအသစ်ဒစ်နာယာဂီကအစိုးရအဖွဲ့အစ်ဖွဲ့စည်းရမှာဖြစ်ပြီးလွှတ်တော်မှာ IMF ထံကချင်းငွေဒေါ်လာ 1.9 ဘီလီယံရယူဖို့ဘတ်ဂျက်ကိုအတည်ပြုနိုင်ဖို့ကြိုးပမ်းရမှာဖြစ်ပါတယ်။